ဟင်္ဒရာ channel youtube ကို subscribe လုပ်ဖို့မလုပ်တတ်တဲ့လူတွေအတွက် subscribe လုပ်နေဒီ video လေးပါအဲ့တော့အရင် youtube application ကိုတစ်ချက်ဖွင့်မယ်ဖွင့်ပြီးရင်ဟင်္ဒရာ HINDHADA ဟင်္ဒရာ HANNEL ဟင်္ဒရာ channel လို့ဟင်္ဒရာ channel လို့အရင်ရိုက်လိုက်ပါနော်ရိုက်ပြီးတော့ enter ကိုနှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ဒီဟင်္ဒရာ channel လေးကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီဟင်္ဒရာ channel ကို subscribe လုပ်ဖို့အတွက် gmail တခုတော့လိုအပ်ပါတယ်အခုကျွန်တော်ဒီမှာ subscribe လုပ်လိုက်ပါပြီ subscribe လုပ်ပါပြီဆိုတော့ဒီမှာ account ဆိုတဲ့နေရာမှာအဲ့ account ပေါ့နော်အဲ့ account မှာကိုယ့်ရဲ့ gmail လေးနဲ့ဝင်ရပါမယ်ခဏလေးစောင့်လိုက်ပါဒါ gmail ထည့်ဖို့နေရာပေါ့အဲ့မှာကိုယ့်က gmail ဆိုတာဘာလဲဆိုတော့ကျွန်တော်တို့ facebook တုံးတုံးက mail ကိုထည့်လို့လည်းရတယ်ဒါမှမဟုတ်ဖုန်းနံပါတ်နဲ့ဖွင့်တဲ့လူကလည်းဖုန်းနံပါတ်ထည့်လို့ရပါတယ်အဲ့တော့အဲ့မှာ email ဆိုနေမှာ gmail လေးထည့်လိုက်ပါကျွန်တော် gmail က vibstore.http ပါအဲ့ဒါပြီးတော့ app@gmail.com ပေါ့နော် gmail.com အဲ့ဒါပြီးရင် next ကိုနှိပ်လိုက်ပါအဲ့မှာ password တောင်းပါလိမ့်မယ်အဲ့တော့အဲ့ gmail ဖွင့်တော့ password လေးရိုက်ထည့်ပါမယ် password လေးကိုမှန်အောင်ရိုက်ပြီးတဲ့အခါမှာ next ကိုနှိပ်လိုက်ပါဒါဆိုရင်ဒီထဲမှာ Gmail ဖုန်းလေးကိုရောက်သွားတာဖြစ်တဲ့အတွက်အဲဒါ juju ဒီ Gmail ဒါမှန်ကန်နေဆိုပါဆိုရင်ဒါ subscribe လုပ်ပြီးသားဖြစ်သွားပါလိမ့်မယ် subscribe လုပ်ပြီးသားဆိုရင်ညောင်လေးမတွေ့တော့ပါဘူးเนาะအဲ့တော့ပြန်ကြည့်လိုက်ပါဒီလို subscribe လုပ်လိုက်ပြီးရင်တော့ဒီလိုမျိုးဒီနေနေတဲ့နေရာလေးကအနံကလေးဖြစ်သွားပါတယ်မှိန်သွားပါတယ်ဒါဆိုရင် subscribe လုပ်ပြီးသားဖြစ်သွားပါပြီတကယ်လို့တင်းသမားကိုအမြဲတမ်းမေးအနေနဲ့ပို့စေခြင်းရင်ဒီဘေးနားခေါင်းလောင်းမှတ်သားလေးကိုနှိပ်ထားလိုက်ပါဒါဆိုရင်ဒီမှာရှိတဲ့လူအားလုံးကိုမေးဖြစ်နေတင်သမ ्या အားလုံးပို့ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ channel လေးကိုဝင်ကြည့်လိုက်မယ်ဆိုရင်ဘာတွေရှိမလဲဒီ channel လေးကိုသွားမယ်အရင်ဆုံးဒါဗီဒီယိုအားလုံးကိုမြင်ခြင်းဗီဒီယိုဆိုတဲ့နေရာကိုနှိပ်ပါအဲ့မှာကျွန်တော်တင်ထားတဲ့ဗီဒီယိုအားလုံးရှိပါတယ်တကယ်လို့တည်တံ့ရွေးချယ်ခြင်းနဲ့ဆိုရင် playlist ဆိုတဲ့နေရာကိုနှိပ်လိုက်ပါအဲ့မှာကဏ္ဍအများကြီးရှိပါတယ်ပထမဆုံးကဏ္ဍက sport ဆိုတာကျွန်တော်တို့ကအားကစားနဲ့ပတ်သက်တဲ့ကဏ္ဍကိုဒါဖော်ပြပေးတော့မှာဖြစ်ပါတယ်နောက် movie trailer and bassin ဆိုတာဒီရုပ်ရှင်သမားတွေအတွက်အညွှန်းလေးတွေနဲ့အကောင်းဆုံးအခန်း highlight ကလေးတွေပေါ့နော်ဒါလေးတွေကိုပြများမှာဖြစ်ပါတယ်နောက်ကဟင်္ဒရာနဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေအတွက်ဒီမှာဟင်္ဒရာတစ်ခုရှိပါတယ်ဟင်္ဒရာ documentary ဆိုတာတော့ဟင်္ဒရာမျိုးရဲ့ဒါလုပ်ငန်းအလေးအကြောင်းပြပြတာနော်နောက်က free guitar lesson ဆိုတဲ့ကဏ္ဍကကြတော့လုံးဝ guitar မတီးတတ်သေးတဲ့လူတွေအတွက်အခြေခံ guitar သင်ခန်းစာတွေကိုပြသထားတာဖြစ်ပါတယ်နောက်တစ်ခါဒီ general ဆိုတာကတော့ဒီမြန်မာနိုင်ငံတနိုင်ငံလုံးနဲ့ပတ်သက်တဲ့ဒါမှမဟုတ်ဘူးသူရရနိုင်တရားရှိတဲ့ video တွေတင်ဖို့ပါ weather ဆိုတာရာသီဥတုထူးခြားဖြစ်စဉ်တွေကိုဖော်ပြပေးမှာပါဟင်္ဒရာ2လေးဆိုတာတော့ဟင်္ဒရာမျိုးရဲ့လက်တလောဖြစ်ဖြစ်နေတဲ့အဖြစ်အပျက်တွေကိုအားလုံးသိအောင်တင်ပေးတဲ့နေရာပါအဲ့တော့ဒီဗီဒီယိုတွေကိုတကယ်လို့ကြိုက်နေတဲ့အခါကျရင် like လုပ်ထားလိုက်လို့ရပါတယ် like လုပ်ထားရရပါတယ်ဆိုတော့ like လုပ်လို့ဘာဖြစ်သွားမလဲဆိုတော့ like လုပ်ခြင်းအပြင်ဒီဗီဒီယိုတစ်ခုကိုကျွန်တော်တို့ like လုပ်ပြီဆိုပါစို့ like လုပ်ပြီဆိုရင်ဘာဖြစ်မလဲဒီ like ပေးလိုက်ပြီ like ပေးလိုက်ပြီဆိုတာနဲ့ဒီ YouTube ရဲ့သဘောတရားအရဒီဗီဒီယိုလေးကကို့ channel ပေါ့နော်အခုနောက်ပိုင်းအခုဒီဟာကိုကြည့်ပြီးသွားလို့အသုံးဝင်ခဲ့ရင်နောက်ပိုင်းမှာဒါမိမိရဲ့ကိုယ်ပိုင် account channel ပေါ့နော်ဒါခုန account ထည့်လိုက်ရင် channel တခုရပါပြီအဲ့မှာ create ထားလိုက်ရင်အဲ့ကိုလိုတဲ့အခါကျတော့ကို channel ထဲမှာပဲ live video ဆွဲနေရမှာဟလာခုနကို live လုပ်ခဲ့တဲ့ video လေးတွေကအများအားရှိနေမှာဖြစ်တဲ့အတွက်တကယ်လို့ဟိုကို့အတွက်ဘူးသူတာပညာရစရာဆိုရင်အဲဒီလိုမျိုး video အားလုံးကို live လုပ်ပြီးတော့တင်ထားလို့ရပါတယ်share Facebook မှာလို့ share ရစရာမလိုပါဘူးအဲ့တော့ဒီ channel လေးကိုဒါမသုံးတတ်တဲ့လူတွေအတွက် channel အသုံးပြုပုံဗီဒီယိုလေးကိုလုပ်ပေးထားတာပါ